ပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့မနုပညာသတင်းလေးကတော့ချစ်ပရိသတ်ကြီးများအထွတ်တပ်ပုံရိုက်ပေးဖို့တစ်ချိန်ခိုင်းတာကိုခလေးလိုအထွန်းတက်တဲ့ဖိနဲ့မိကြောင်ပြောပြလာတယ်။အောင်ရင်းလေးရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။နိုင်ငံတော်မင်းသားချောအောင်ရင်းလေးကတော့ရုပ်ရည်ချုံမုံရုံသမဂ္ဂပဲစတိုင်နဲ့ကြတာကြောင့်ပရိသတ်ကြီးရဲ့အပေးမှုကိုရရှိထ
ရှိတဲ့အောင်ရင်လင်းဟာလှုပ်ဝဲစွာနေထိုင်တတ်သူဖြစ်ပြီးသူရဲ့ကိုယ်ကိုယ်တိုင်နဲ့ပတ်သက်ပြီးပြိတ္တကိုချပြလေမရှိသူတယောက်ပဲဖြစ်ပါတယ်ဒီကနေ့မှာတော့အောင်ရင်လင်းကသူ့ရဲ့မိဘနှစ်ပါးရဲ့ချစ်စရာလဲကောင်းရှည်စရာလဲကောင်းနဲ့အဖြစ်ပြလေးကိုပြောလာပါတယ်အောင်ရင်လင်းကငင်္ဂလာဆောင်မှာဓာတ်ပုံအတူရိုက်ပြီးကိုအမေကိုအဖေလက်ချိတ်ခိုင်းတာအမေကခလေးလိုထွန်းတက်တဲ့အက
ဖြစ်ပါတယ်။အောင်ရင်းနေရဲ့ဖေဖေနဲ့မေမေကတော့အောင်ရင်းနေချုံမွေးရခြင်းရဲ့တသေးဖြစ်ပြီးအရန်ကိုကြည်ကောင်းကြတာပရိသတ်ကြီးလည်းတွေ့မြင်ရမှာပဲဖြစ်ပါတယ်။ပရိသတ်ကြီးလည်းအောင်ရင်းနေရဲ့ဖေဖေနဲ့မေမေရဲ့ဖြစ်ကိုကြည့်ပြီးတပေါ်ကြနိုင်မယ်လို့ထင်ပါတယ်ခင်ဗျာ။